ဗုဒ္ဓရောင်မြို့နယ်ထဲမှာတရင်တပ်ဖွဲ့တွေရဲ့ကျွတ်တင်မဲတွေပေးပြီးချိန်မှာထပ်မံရှောက်ထားမှုတွေရှိနေပါတယ်။ကိုအောင်သတင်းပေးပို့ထားပါတယ်ရှင်။ဗုဒ္ဓရောင်မြို့နယ်ထဲမှာတရင်တပ်ဖွဲ့တွေကကျွတ်တင်မဲပေးပြီးလက်မှတ်တွေပြန်လည်အနှံနေပြီဖြစ်ပေမဲ့နောက်ထပ်ကျွတ်တင်မဲတွေထပ်မံရှောက်ထားနေတဲ့အတွက်ဒါဟာဥပဒေနဲ့မညီပဲစိုးရိမ်စရာဖြစ်နေတယ်လို့ရခိုင်မျိုးသားပါ
Ayo, sanji dia kama, teka, teno, pikir dia kama, tek, teyeng tongeng ga, gomong dia ga. Jude mede te shogo la bebi ron naule, jude mede la tongeng ga duke bale. Balo e lo tongeng, mede ro duro ma, naute le e lo miu, o dobo lo de shiba te de, e lo miu bale. E la jau, jude mede yu yara ba, lo jom jaba le te kibalo. So yin da wo, di ga ro duro ga le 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 le, na nyan zat yau ye, kwen ye miya wu duro ga duro ma bina. တရင်တက်ဖွဲ့ရဲ့ကျူတင်မဲရီနဲ့ပတ်သက်ပြီးအခုလိုနောက်ကျရှောက်ထားမှုအပေါ်မြို့နယ်ကော်မရှင်အဖွဲ့ဝဲဥက္ကဋ္ဌကိုဒီပီပီကသွားရောက်မေးမြန်းခဲ့ပါတယ်။သူကမြတ်တော်အပြင်ကတရင်ငါပါပဲ။ထပ်ပြီးတော့ဟိုကဒီမှာထုတ်ပြန်ပြီ။ပထမအကြိမ်ထုတ်ပေးတာကသူကဒီကဘာပြီ။ဒုတိယအကြိမ်ကသူကဆောက်လက်တင်လာတယ်။တရင်မှုကိုယ်တိုင်ကသူက ဒီလိုနောက်ထပ်ဟိုဟာရှင်းတဲ့ဖက်နေလေးတွေပြန်ရောက်လာတယ်ဆိုပြီးတော့သူကတိုးပြီးတော့တောင်းတယ်တရင်မှုလည်းမပါမှာဒီကမြို့နယ်ပုံပြရလေးထုတ်ပြတာတက်မလို့တရင်တက်ဖွဲ့တွေမှာတရင်လိုက်မဲယုံတွေတတ်မှတ်ပေးထားပြီးတက်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကတော့မဲယုံမှာမဲထဲကြမှာပါတက်ဖွဲ့ဝင်မိသားစုတွေကတော့မဲပေးရမယ်အစီအစဉ်တွေကိုယ်စားလှယ်တွေကိုဘယ်လိုပေးရမယ်ဆိုတာဘာမှမသိဘ
Tapi lah setiap ada tamu bes, setiap ada tamu sama tamu leh setiap ada tamu bawa tamu apa tiga lah. Kalau mono kayak ini mah mono ni budi rong, namu si leh ni budi rong mah be, temer lor, tayen tapoi riga cecai pare. Macam ni ya, tayen mayung selayung si mah pibi, macam ni aje, ni rong dong yang lize siu si pare. Eri tema, jodoh mah pibi uji garo, natang jo si pare. Jono kuang mah kamyah.